Hello, ladies and gentlemen, guys and girls. My name is Wai Fogolor, again from 72Golor.org. ဒီတင်္ဂနွေကကျွန်တော် element color ရဲ့အကြောင်းတော့ကြည့်မယ် element color ကတော့ကျွန်တော် booster component တွေမှာပဲဖြစ်ဖြစ် hm component တွေမှာပဲဖြစ်ဖြစ်နောက်ခံ color ပေးရတော့စကလုံး color ပဲနောက်ခံ color ပေးရတော့ဟို div color ပေးရတော့စသဖြင့်ပေါ့ဗျာနော် color ရအားလုံးပေးရနေပေါ့ဗျာနော်ဒါတော့ကျွန်တော် bg background color တွေပေါ့နော် background inverse to subset to info 1 in the faded တို့အဲ့လက်တွေတော့လေ့လာကြည့်မယ်ကျွန်တော်အဲ့တော့ default template ကို copy ကို px underscore 15 underscore elemd element color color လို့ပြောလိုက်မယ်။ပြီးရင်ကျွန်တော်မလိုတဲ့စာမျက်နှာပိတ်ထားမယ်။ဒီကောင်အောင်လည်းကျွန်တော်တို့ကပိတ်ပြီးတော့ချက်ချင်းထားလိုက်မယ်။ပြီးတော့ number 1ကျွန်တော် cyan ရဲ့ container တစ်ခုတည်ဆောင်မယ်။ဒီခေါက်တော့ကျွန်တော် background color တွေတောင်းပွားမယ်ဆိုတော့မလိုဘူး color ပေးရအောင်နော်။အခုကျွန်တော်က button တစ်ခုတည်ဆောင်မယ်။သူ့ကိုကျွန်တော်တို့က button မှာဘာမှမထားဘဲနဲ့ button တစ်ခုပဲ butt ကို button 1လို့ပေးထားလိုက်မယ်နော်။အဲ့ button 1လို့ပေးထားပြီးတော့ကျွန်တော်ကဒီမှာလာပြီးတော့ refresh လုပ်လို့မရအောင် sorry ကျွန်တော် run အောင်ပေါ့နော်ဒီမှာတစ်ချက်လာ run ပြီးလိုက်ဒါဆိုရင် button 1တွေ့ရလိမ့်မယ်အဲ့နည်းနည်းသိတအောင်လို့အပေါ်ကနေ margin top နည်းနည်းကန်ထားမယ် empty เนาะ empty က booster property margin top file လို့ကန်ထားလိုက်နော်အဲ့ဒါ button 1ပေါ့အဲ့လိုပဲကျွန်တော် button 2တည်ဆောင်အောင်မယ် control e နဲ့ button 2လို့ပြောလိုက်မယ်အဲပြီးတော့ကျွန်တော်က button 3တည်ဆောင်မယ် control 3 ပြီးရင် button 4control e button 4 pin button 5 ဘောနော် f5 e5 နော် refresh လုပ်လိုက် 1 2 3 4 5နော်ဒီမှာကျွန်တော်ဒီ number 1 button 1ကို background color ထားတယ်နော် blue square class ဖြစ်တယ် b sorry bg တို့ကျွန်တော်တို့ကတော့ the number 1က success နဲ့စတာပဲနော် bg success ဆိုရင်အစိမ်းအောင်ပေါ့နော် background လေးဖြစ်မှာနော်ပြီးတော့ဒီကောင်ကျတော့ကျွန်တော်ကလာပြီးတော့ class မှာbg ကို danger လို့ကျွန်တော်ထားလိုက်မယ်ဒါဆိုရင် background danger အရောင်ဖြစ်သွားလိမ့်မယ်เนาะပြီးရင်ကျွန်တော်ဒီမှာလာပြီးတော့ not class တခုနဲ့ bg ကို primary လို့ထားလိုက်ရင် background ကပြာအောင်တန်းအောင်မယ်เนาะဒီကောင်ကျွန်တော် class မှာbg ကို warning လို့ထားလိုက်မယ် bg ကို warning လို့ထားလိုက်မယ်ဒါဆိုရင်သူက warning color ဖြစ်တဲ့ orange အောင်တန်းအောင်မယ်เนาะပြီးရင်ကျွန်တော် bg မှာ fade နဲ့ inverse color ရှိတယ်သူကကျွန်တော် bg ကို inverse ဆိုပြီးတော့အနိုင်အောင်ထားလိုက်မယ်ဒါဆိုရင် inverse color ဖြစ်တဲ့အနိုင်အောင်ပဲကိုပါနော်အနိုင်အောင်ကျွန်တော် text ကို white ထားလိုက်အောင်မယ်နော်ရှေ့မှာတင်ပြီး white text white ဆိုတော့ညင်တာပါလေနော်ပြီးရင်ကျွန်တော်နောက်တစ်ခုကကြာပါလဲဆိုတော့နောက်တစ်ခုကကြာ bg မှာကျွန်တော် faded fade ဆိုတော့ fade ကကျွန်တော် background ပုံမှန် pattern အရောင်နဲ့နည်းနည်းစင်တယ်နော်ဟို ddd color မျိုးပေါ့နော်ဟို gray color မှာအဖြော့ဗျာ gray နဲ့အဖြူအောင်ချတယ်ကျွန်တော်မသိမိတ်ဆွေပို့သိလိမ့်မယ်နော်ဆိုတော့ color တိတ်မကြုံဘူးနော်အဲ့တော့ဒါပဲကျွန်တော် booster ရဲ့ background element background color အဲ့တော့ inverse danger faded subset info 1 and primary ရအားလုံးပြီးသွားရင်နော်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ပြရမယ် button တွေကိုပဲကျွန်တော်ကဥမာပြရကြလို့မေးဆိုရ button တွေပဲထားလို့ရတယ်လို့ထင်နေမှာဆိုလို့ဒီနော်ဥမာကျွန်တော်တို့ဒီမှာ div တစ်ခုရှိမယ်ဒါပြီးတော့ div ကိုတည်ဆောင်မယ်သူကျွန်တော်က div ကိုတည်ဆောင်နာမည်ကို mail လို့ပေးလိုက်မယ်နော်ဒီမှာကျွန်တော် hello လို့ပဲဖြည့်ထည့်ထားမယ်ဒီမှာကျွန်တော်တို့ကလာပြီးလာရမ်းချင်းဒီပုံစံလေးတွေ့ရအောင်ပါ hello ပဲเนาะသူ့ကိုကျွန်တော်ဒီ div ကိုမှာ background ထားခြင်းလဲဆိုလဲ bg မှာကျွန်တော် primary လာထားလဲရတယ် pattern ဒီမှာထားမှာမဟုတ်ဘူးလीเนาะဟုတ်ပြီเนาะသူ့အပေါ်ကနေနည်းနည်းချားခြင်းလဲဆိုကျွန်တော်ပုံမှာတုံးခဲ့တဲ့ margin token ကန် pattern တော့ကန်လို့ရတယ် pattern ရဲ့ style မမိသေးဘူးဒီ condition မှာเนาะဟုတ်ပြီเนาะအဲ background အပြာရောင်ဒါပေမဲ့အဲ့လိုပဲကျွန်တော် div တွေထပ်တည်ဆောက်ခြင်းလဲသူ့ကိုကျွန်တော် success ထားခြင်းလဲဆိုရင် success လို့လာထားရတယ်เนาะပြန်လို့မရှိဘူးအော် margin တော့တစ်ချက်ဖြုတ်ထားလိုက်ဒါဆက်ဆက်ကလာပါဘောနော်စားဖြစ်ကျွန်တော်တို့စိတ်ကြိုက်တက်မှတ်လို့ရတယ်ပြီးရင်ဒီ color တွေကိုမကြိုက်ဘူးဆိုကျွန်တော်တို့စိတ်ကြိုက် override လုပ်လို့ရတယ်ဒါတော့ကျွန်တော် source file မှာ custom.cs ကနေ override တော့လုပ်ကြပါလိမ့်နောက်ပိုင်းကြရအောင်နော်အခုကျွန်တော်ပြောစီရရှိတာနောက် online color button နဲ့ပတ်သက်တဲ့ color တွေမှာ online color ရဲ့အကြောင်းရှိပြီးတယ်ကျွန်တော်အခုဒီမှာ button class တည်ဆောက်ခြင်းလေဆို btn class ကိုထုံးလိုက် btn class ဆိုတာ push ွဲ btn class ဖြစ်သွားပြီ button class နော်BTN danger တော့ပါတော့ကြတော့ BTN မှာမှာ BTN color ရှိတယ်နော်သူတင်ကတော့ကျွန်တော်ရောက်မှာခဏကြာနော်ခုလောတော့ကျွန်တော်က BG ကို success လို့ထားထားမယ် class ကပုံမှန်တိုင်းပဲဒါ element color ရေကျွန်တော်တစ်ချက်ပြပေးရနော်ဟုတ်ဒီတင်ကတော့ဒီလောက်ပဲမေးဆွေလက်တွေ့စံကြည့်ကြကျေးဇူးများတင်ပါတယ် Wi-Fi ကိုလာပါ 72coder.org